မဇိမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့နိုဝင်ဘာလ9ရက်နေ့မဇိမနျူးဆာဝါမဇိမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတို့ငုခတ်တာပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ညီနောင်မဟာမိတ်သုံးဖွဲ့နဲ့ငင်းချင်းရေးဆွေးနွေးဖို့အသင့်ရှိနေတယ်လို့စစ်ကောင်ဆောင်ကတရုတ်ကိုပြောလိုက်တဲ့သတင်းစစ်ကောင်စီကိုစစ်ရေးနိုင်ငံရေးတန်တမာရေးအရဖိအားပေးထားနိုင်ပြီလို့ KNPP ပြောလိုက်တဲ့သတင်းအမ်ဘဒန်လန်ကစစ်ကောင်စီတပ်စခန်းနှစ်ခုတိုက်ခိုက်ခံရတဲ့သတင်းနဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာသမ္မတဟောင်းဒေါ်နယ်ထရန့်အနိုင်ရခဲ့တဲ့သတင်းတွေအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။အာရခတပ်တော် AA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့တောင်မျိုးသားလူမျိုးရေးတပ်မတော် TNL တို့အတွက်ငင်းချင်ရေးတကာအမြဲဖွင့်ထားပြီးဆွေးနွေးဖို့အသင့်ရှိကြောင်းစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတရုတ်နိုင်ငံဝန်ကြီးချုပ်လီချန်းကိုမနေ့ကနိုဝင်ဘာလ6ရက်နေ့တွေ့ဆုံတဲ့အချိန်မှာပြောပါရယ်။ဒါပေမဲ့ညီနောင်မဟာမိတ်သုံးဖွဲ့အနေနဲ့ငြိမ်းချမ်းရေးကိုလိုလားကြောင်းရှင်းလင်းပြသတဲ့လှုပ်ဆောင်ချက်ပြသလာမှသာလျှင်ဆွေးနွေးမယ်လို့လည်းစစ်ကောင်ဆောင်ကဆိုပါတယ်။ဘလို့လှုပ်ဆောင်ချက်မျိုးဖြစ်ကြောင်းပြောဆိုတာမျိုးတော့မရှိပါဘူး။တရုတ်နိုင်ငံမှာအစည်းအဝေးတက်ရောက်ဖို့နိုဝင်ဘာလ5ရက်နေ့ကလေးကရောက်ရှိနေတဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တရုတ်နိုင်ငံဝန်ကြီးချုပ်လီချန်းတို့ဟာနိုဝင်ဘာလ6ရက်နေ့နေ့လယ်ပိုင်းမှာတရုတ်နိုင်ငံကူမင်းမြို့မှာတွေ့ဆုံဆွေးနွေးခဲ့တာမှဒီလိုပြောကြားခဲ့တာဖြစ်တယ်လို့စစ်ကောင်စီကမနေ့ကညပိုင်းမှာထုတ်ပြန်ပါတယ်။ဒီစနေဝဲမှာမြန်မာနိုင်ငံမှာရှိတဲ့တရုတ်ရင်းနှီးမြှုပ်နှံမှုတွေတရုတ်နိုင်ငံသားတွေနဲ့စီမံကိန်းတွေရဲ့လုံခြုံရေးကင်းရေးကိုအထူးလေးထားဆောင်ရွက်ပေးနေကြောင်းမူဆယ်မန္တလေးကြောက်ဖြူရထားလမ်းသစ်ဖောက်လုပ်ရေးစီမံကိန်းကိုနယ်မြေဒေသအခြေအနေအရစတင်ဖောက်လုပ်နိုင်မဲ့နေရာတွေမှာလုံဆောင်စတင်ဆောင်ရွက်သွားမှာဖြစ်ကြောင်းလည်းစစ်ကောင်ဆောင်ကပြောပါရယ်တရုတ်နိုင်ငံဝန်ကြီးချုပ်လီချန်းကလည်းစစ်ကောင်စီရဲ့ရှေ့လုပ်ငန်းစဉ်၅ရက်ကိုထောက်ခံပြီးစစ်ကောင်စီရဲ့ရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ဖို့အတွက်ဆန္ဒပြကူညီမှာဖြစ်တယ်လို့ပြောဆိုခဲ့ကြောင်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြပါရယ်။ဒါပြင်မြန်မာနိုင်ငံမြောက်ပိုင်းတည်ငြိမ်အေဂျင်ကြီးဟာလည်းအရေးကြီးပြီးတရုတ်နိုင်ငံအနေနဲ့မြန်မာရဲ့အချုပ်ချာအာဏာနဲ့နယ်မြေပိုင်ဆိုင်မှုတို့ကိုထပ်လောင်းအတိအမှတ်ပြုကြောင်းတရုတ်နိုင်ငံအတွင်းအခြေပြုပြီးမြန်မာနိုင်ငံအကျိုးကိုပြည့်စည်အောင်ဆောင်ရွက်နေမှုတွေကိုလက်သင့်ခံမှာမဟုတ်ကြောင်းဝန်ကြီးချုပ်လီချန်ကပြောဆိုခဲ့တယ်လို့သိရပါရယ်။တရုတ်မြန်မာနယ်စပ်ဂိတ်တွေကိုနှစ်နိုင်ငံအပြည့်အဝစီမံခန့်ခွဲနိုင်ဖို့အတွက်ဆက်လက်ဆောင်ရွက်သွားမယ်လို့လည်းဝန်ကြီးချုပ်လီချန်ကဆိုပါရယ်။လက်ရှိမှာလည်းတရုတ်ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ MNDAA TNL တို့သိမ်းပိုက်ထားတဲ့တရုတ်မြန်မာနယ်စပ်ဂိတ်တွေကိုပြီးခဲ့တဲ့10/29စစ်ဆင်ရေးဒုတိယပိုင်းအတွင်းပိတ်ပင်ထားပါရယ်။ရှမ်းမြောက်နယ်ရခိုင်မှာလည်းနယ်မြေတွေလက်လွတ်ဆုံးရှုံးထားရတဲ့စစ်ကောင်စီဟာညီနောင်မဟာမိတ်သုံးဖွဲ့ကိုအကြမ်းဖက်အုပ်စုအဖြစ်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာကြီးညာခဲ့ပြီးသူတို့ထိန်းချုပ်ထားတဲ့နယ်မြေတွေကိုလည်းလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်လျက်ရှိတယ်လို့သိရပါတယ်ရှင်။ဆရာနာရှင်တော်လန်ရေး၄နှစ်နီးပါးကာလအတွင်းစစ်ကောင်စီကိုစစ်ရေးနိုင်ငံရေးတန်တမာရေးအရာများစွာဖိအားပေးထားနိုင်ပြီလို့ကယင်းဒီအမျိုးသားတိုးတက်ရေးပါတီ KNPP အတွေ့အမှု1ဦးအောင်စန်းမြင့်ကပြောပါတယ်။ကယင်းမျိုးသားအစည်းအရုံး KNU ချင်းမျိုးသားတပ်ဦး CNF မျိုးသားညီညွတ်ရေးအစိုးရ NUG နဲ့ KNPP တို့ကနိုဝင်ဘာလ5ရက်နေ့ကပူးတွဲပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။2021ခုနှစ်လူထုတော်လှန်ရေးဟာအခြားလူထုတော်လှန်ရေးနဲ့မတူဘဲ3နှစ်ကျော်4နှစ်တိုင်အထိကြံ့ကြံ့ခံကာကြာရအခမ်းအကဏ္ဍကိုဆောင်ရွက်နေကြပြီးအောင်မြင်မှုများစွာရရှိလာတာကိုတွေ့ရကြောင်းဦးအောင်စန်းမြင့်ကပြောပါတယ်။စစ်ကောင်စီရဲ့ဖွဲ့စည်းပုံအရတော်၎င်းသူ့ရဲ့လူဝင်အားအရတော်၎င်းသူရဲ့ function လုပ်ငန်းတာဝန်အရာတော်၎င်းအားလုံးဟာပြတ်သုံးနေပြီဆိုတာအားလုံးအသိပဲဖြစ်ပါတယ်လို့ပြောပါရယ်တော်လိုင်းအင်အားစုတွေနဲ့လူလူအနေနဲ့အညီညွတ်ရေးကိုနောက်ထပ်တစခန့်ထပ်တိုးလိုက်မယ်ဆိုရင်စစ်ကောင်စီဟာအချိန်တိုအတွင်းကြာဆုံးသွားမယ့်အနေအထားမှာရှိကြောင်း KNPP ကဆိုပါရယ်စစ်ကောင်စီခေါင်းဆောင်ဟာနိုင်ငံရေးထွက်ပေါက်အနေနဲ့ရွေးကောက်ပွဲပြုလုပ်ဖို့ကြိုးစားတာဆေးဆက်ဆွေးနွေးရေးကြိုးပမ်းလာတာကိုပြုလုပ်နေပြီးလက်မခံပဲကြံ့ကြံ့ခံတွန်းလှန်တိုက်ခိုက်ဖို့လည်းသူကတိုက်တွန်းပါရယ်KNU အထွေထွေအတွင်းရေးမှုဘဒုစောတာတို့မှုကလည်းဆရာနာရှင်စနစ်ပြုတ်ကြရေးတိုက်ပွဲဝင်နေကြတဲ့လက်ရှိတော်လန်ရေးဟာပြည်သူလူထုကြအောင်မြင်နေတာဖြစ်တယ်လို့ပြောကြားသွားပါတယ်။ဒါပြင်ဆရာနာရှင်ပြုတ်ကြရေးအတွက်လက်ရှိအချိန်ဟာအကောင်းဆုံးအခွင့်အရေးဖြစ်ပြီးလူထုအားနဲ့အတူရှေ့ဆက်တွန်းဖို့ CNF ပြောရေးဆိုခွင့်ရှိသူဆလိုင်းထက်နေကတိုက်တွန်းပြောကြားသွားပါတယ်။ဆရာနာသိမ့်မှု3နှစ်ပြည့်တဲ့ဇန်နဝါရီလ31ရက်နေ့မှာ NUG, KNU, KNPP, CNF တို့ကဆရာနာရှင်စနစ်ချုပ်ငြိမ်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးအသွင်ကူးပြောင်းရေးကာလတရားမျှတမှုခေါ်ဆောင်ရေးဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးစသည်တို့ပါဝင်တဲ့ပုံသဘောတူညီချက်ကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီပုံသဘောတူညီချက်မှာကချင်လွတ်လပ်ရေးအဖွဲ့ KIO လည်းပါဝင်လာပြီလို့မနေ့ကနိုဝင်ဘာလ6ရက်နေ့မှာပြုလုပ်တဲ့ NUG အစိုးရအဖွဲ့အစည်းအဝေးမိန့်ခွန်းမှာ NUG ယာယီသမ္မတဒေါ်လာရှိလာကထုတ်ဖော်ပြောကြားခဲ့ပါတယ်ရှင်။
သမရဟောင်းဒေါ်နယ်ထရန့်ဟာအင်ကာနေရွေးကောက်ပွဲမှာဒုသမရကမလာဟဲရစ်ကိုအနိုင်ရပြီးအမေရိကန်နိုင်ငံရဲ့48ဆမျောက်သမရအဖြစ်ရွေးကောက်ခံရပြီးလာမယ့်ဇန်နဝါရီလကစပြီးသမရအင်ဖြူတော်မှာတာဝန်ထမ်းဆောင်တော်မှာဖြစ်ပါတယ်။ဗုဒ္ဓဦးနဲ့နေ့လယ်ပိုင်းမှာဒုသမရဟဲရစ်ကတယ်လီဖုန်းနဲ့ဆက်သွယ်ပြီးထရန့်အနိုင်ရတော့ကိုအတိအမှတ်ပြူကြောင်ပြောကြားခဲ့တယ်လို့သမရဘိုင်ဒန်ကလည်းဗုဒ္ဓဦးနဲ့မှာပဲရွေးကောက်ပွဲနဲ့ပတ်သက်ပြီးထရန့်ကိုဆက်သွယ်ပြောကြားခဲ့ပါတယ်။ဒုသမရဟဲရစ်ဟာရွေးကောက်ပွဲမှာရှုံးနေကြောင်းလူလူကိုအသိပေးတဲ့မိန့်ခွန်းကိုဝါရှင်တန်ဒီစီမှာရှိတဲ့ဟော်လဝတ်ဒက်ကတို့မှာဗုဒ္ဓဦးနဲ့နှောင်းပိုင်းမှာပဲပြောကြားခဲ့ပါတယ်။အကြိတ်နယ်ရှင်ပြန်ရတဲ့အင်ကာနေရွေးကောက်ပွဲမှာသမရရွေးချယ်ရေးပြည်နယ်အထူးကိုယ်စားလှယ်မဲ938မဲတဲ့ကအနည်းဆုံးမဲ290ရဖို့လိုအပ်တာဖြစ်ပြီးဒေါ်နယ်ထရန့်ကအနည်းဆုံး292မဲနဲ့အနိုင်ရသွားတာဖြစ်ပါတယ်။အသက်88နှစ်ရွယ်ရှိပြီးဖြစ်တဲ့အသက်အကြီးဆုံးသမရဖြစ်လာမဲ့ထရန့်ဟာဗုဒ္ဓဦးနဲ့အစောပိုင်းမှာပဲလူလူစုဝေးဝဲပြည်လို့ရာဖလော်ရီဒါမှာသူနိုင်မီဖြစ်ကြောင်းကြေညာပြီးသူ့ကိုထောက်ခံပံ့ပိုးသူတွေကိုကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ဒါဟာဘယ်သူမှမမြင်ဘူးသေးတဲ့အပြောင်းလဲတစ်ခုဖြစ်ပါတယ်။ရှင်းရှင်းပြောရရင်ဒါဟာဘယ်တော့မှမကြုံဘူးသေးတဲ့အကြီးမားဆုံးနိုင်ငံရေးအပြောင်းလဲဖြစ်မယ်လို့သူယုံကြည်ကြောင်းထရန့်ကပြောသွားတာပါ။ထရန့်ဟာရွေးကောက်ပွဲမဲဆွယ်ချိန်ကသူဟာတန်နဲ့ချီတဲ့အထောက်အထားမရှိဘဲအမေရိကန်မှာနေထိုင်သူတွေကိုသူတို့နေရရင်ပြန်ပို့မှာဖြစ်တယ်လို့မက္ကဆီကိုနယ်စပ်လုံခြုံရေးအပြင်နိုင်ငံတွင်းပြုပြင်ဖို့လိုအပ်တာအားလုံးကိုပြုပြင်ဖို့လုပ်မှာဖြစ်ကြောင်းပြောကြားခဲ့တာပါ။ဒါပြင်အမေရိကန်နိုင်ငံကိုအင်အားခိုင်မာပြီးလုံခြုံစိတ်ချရတဲ့ကြွယ်ဝချမ်းသာတဲ့နိုင်ငံဖြစ်အောင်သူလုပ်မှာဖြစ်ကြောင်းလည်းပြောခဲ့ပါတယ်ရှင်။မကွေတိုင်းငဖဲမြို့နယ်အမ်ဘဒန်ကားလမ်းမှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ရဲ့ကိစ္စခန်းနှစ်ခုကိုကာကွယ်ပူးပေါင်းတပ်ဖွဲ့တွေကနိုဝင်ဘာလ5ရက်နေ့မနက်ပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့တယ်လို့လူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေကထုတ်ပြန်ပါတယ်။ကုတ်ကြီးရွာထိပ်ဘုံဘောလမ်းဆောင်နဲ့အမ်ဘဒန်မိုင်တိုင်17တို့မှာရှိတဲ့စစ်ကောင်စီတပ်ကိစ္စခန်းတွေကို PRA မကွေအရှိုချင်းကာကွယ်ရေးတပ် ACDF နဲ့မင်းဘူးခရိုင်အမှတ်2တပ်ရင်းတို့ကမနက်7နာရီမှာတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တပ်စခန်းတစ်ခုကိုဝင်ရောက်စီးနင်းတိုက်ခိုက်တဲ့အချိန်စစ်ကောင်စီတပ်ကစစ်ကိုယ်တွေထပ်မံဆစ်လွတ်ခဲ့တယ်လို့နေရီကန်လေချောင်းရံကာကွယ်ရေးစခန်းကနေလက်နက်ကြီးတွေနဲ့စစ်တိုက်ပစ်ကူပေးနေတာကြောင့်အပိသက်ရှင်လျင်မလုံနိုင်ပဲစုခွာခဲ့ရတယ်လို့ PRA မကွေးကပြောပါတယ်။ဒီတိုက်ပွဲမှာစစ်ကောင်စီတပ်သား10ဦးခန့်သေဆုံးတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမ်ဘဒန်လန်ဟာမကွေးတိုင်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်၃ခုအစုံမှာတည်ရှိပြီးရခိုင်ကမ်းမြောင်ဒေသပင်ဂလာပင်လယ်ော်ကနေပြည်မအထိဝင်ရောက်နိုင်ဖို့အနည်းဆုံးဖြတ်လန်းဖြစ်တာကြောင့်စစ်ရေးအရာအချက်အချာကြားတဲ့နေရာလို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်အမ်မတာဝန်ကြားတဲ့ဆေးရရှိဟောင်းတဦးစီကသိရပါတယ်။အဘဒန်ကာလန်တျောက်မှာတရုတ်တပ်ငွေပိုက်လိုင်းလဲရှိနေတယ်လို့စစ်ကောင်စီတပ်ရဲ့တရင်တပ်ဖွဲ့တွေလည်းအခြေစိုက်ထားတာပါ။ AR မြင့်အနောက်ဘက်ချမ်းဒေသထိန်းချုပ်နိုင်ရေးဟာတော်လိုင်းအင်အားစုရဲ့စစ်ရေးရည်မှန်းချက်ဖြစ်ပြီးအဘဒန်လမ်းပိုင်းထိန်းချုပ်နိုင်ရေးကတော့စစ်ရေးရည်မှန်းချက်ရဲ့ရှေ့ပြေးလှုပ်ရှားမှုဖြစ်တယ်လို့ PR မကွေးကပြောပါတယ်။အမ်ဘဒန်လန်ဟာစစ်တပ်စခန်းတွေတိုက်ခိုက်ခံရတဲ့နိုဘလာ5ရက်နေ့တရက်ထဲမှာပဲအနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်ရာရခိုင်ပြည်နယ်အမ်မြို့ကအမှတ်958အလို့ယုံတက်ခွဲကိုလည်းအရခတက်တော် A ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ A နဲ့နီးစပ်သူတအုပ်ကပြောပါတယ်။အော်တိုဘာလ28ရက်နေ့ကလည်းအမ်ဘဒန်ကာလန်ငဖဲမြို့နယ်ဆက်စီရွာအနီးကဝက်ဆာကျန်းလမ်းဆောင်မှာစစ်ကောင်စီတပ်ရဲ့ရင်တန်းကို ACDF နဲ့မင်းမှုခရိုင်တပ်ရင်းနှစ်တို့ကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ ACDF ကထုတ်ပြန်ထားပါတယ်ရှင်။ထိုင်းနိုင်ငံမှာရင်တိုက်မှုကြောင့်မြန်မာလူသမားအနည်းဆုံး၄ဦးသေဆုံးခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ထိုင်းနိုင်ငံဆူရတ်ထာနီမှာမြန်မာလူသမားတွေကိုတယ်ဆောင်လာတဲ့ကုန်ကားကိုထရက်ကားတစ်စီးနဲ့တိုက်မိတာကနေမြန်မာလူသမား၄ဦးသေဆုံးပြီး၉ဦးဒဏ်ရာရှိခဲ့တယ်လို့နိုဝင်ဘာလ6ရက်နေ့ထုံးထိုင်းနိုင်ငံကသတင်းတွေမှာဖော်ပြပါဗျ။ကားတိုက်မှုဖြစ်တဲ့နေရာမှာတင်ခီးတဲ့၂ဦးနဲ့ရင်မောင်းစုစုပေါင်းလူ၃ဦးပွဲချင်းပြီးသေဆုံးခဲ့ပြီးအမျိုးသား6ဦးနဲ့အမျိုးသမီး၄ဦးစုစုပေါင်း10ဦးဒဏ်ရာရှိခဲ့ကြောင်းလဲထိုင်းနိုင်ငံထုတ်ဘန်ကောက်ပို့စ်တဲမှာဖော်ပြခဲ့ပါတယ်။ဒဏ်ရာသူတွေကိုစေယုံကိုချက်ချင်းပို့ဆောင်ပေးခဲ့ပြီးစေကူတာပေးနေစမှာပဲဒဏ်ရာသူတွေကနောက်တစ်ယောက်သေဆုံးခဲ့တာပါ။ရင်မတော်တဆမှုဖြစ်ပြီးကားပေါ်မှာပါလာတဲ့မြန်မာလူသား2ဦးကလည်းလမ်းဘေးမှာပုန်းခိုနေချိန်မှာရဲတပ်ဖွဲ့ကဖမ်းဆီးမိခဲ့ပါတယ်။ဘန်ကောက်ကနေတောင်ပိုင်းခရိုင်ပတ်ထလုံကိုမြန်မာရွှေပြောင်းအလို့သမားတွေကိုတင်ဆောင်သွားတဲ့ကားမတော်တဆဖြစ်ခဲ့တာလို့လဲထိုင်းရဲတပ်ဖွဲ့ကပြောပါတယ်။ရင်မောင်းသူဟာကားမောင်းစင်မှာအိပ်ပျော်သွားတာဒါမှမဟုတ်အရှိန်များလွန်သွားတာကြောင့်မြမလူသမားတွေလိုက်ပါလာတဲ့ကုန်ကားကိုနောက်ကဝင်တိုက်မိတာဖြစ်နိုင်ကြောင်းရဲတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ရှင်။မဇိမနျူးစ်အဝါမဇိမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။